โอเคအဲ့တော့အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာကျွန်တော်တို့မလေးရှားကိုလူပုံစံမျိုးနဲ့မလာတင်မှုဆိုတာကိုကျွန်တော်နည်းနည်းလေးပြောပြပေးမှာဖြစ်ပါတယ်ဗောနော်အခုလက်ရှိဒီနေ့မှာဗောနော်ကျွန်တော်တို့အလုတ်ကပြန်လာတော့ကျွန်တော် TikTok ကြီးကြည့်လိုက်တဲ့အချိန်မှာလုံးဝစိတ်မကောင်းစရာတွေတွေ့ရတယ်ဗောနော်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီတရားမဝင်အောက်လန်းနေပြီးတော့ဗောနော်တက်လာတဲ့သူတွေပြီးလို့ရှိရင်ကျွန်တော်ဒီ PP နဲ့ဗောနော်လာပြီးတော့အ PP နဲ့ PG ဆိုတာကိုကျွန်တော်အထက်ပြီးနည်းနည်းလေးပြောပြပေးဗောနော် PG ဆိုတာကကျွန်တော်တို့ Passport for Job ဗောနော်ဒါကဒီကတရားဝင်လုံးနဲ့လာဖို့ရန်အတွက်ဒါက PG စာအုပ်ဗောနော် PP ဆိုတာက Passport for Business ဗောနော်ကျွန်တော်တို့ဒီအလဲပတ်လာရောက်တဲ့စာအုပ်ဗောနော်အဲ့ဒီမျိုးစာအုပ်တွေနဲ့လာပြီးတော့ဒီမှာ Overstay အနေနဲ့နေပြီးတော့လှုပ်ရှားတဲ့သူတွေဗောနော်အဒီနေ့တွေ့ရတဲ့ TikTok တွေကဗီဒီယိုတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒါပေါ်တော့ Opera CD ကလည်းအခုရပိုင်းမှာရန်ကိုဖန်စီရရန်ကျန်းနေပေါ့နော်ကျွန်တော်တို့ဒီဟိုဘယ်လိုပြောမလဲဆက်ယုံနေကျွန်တော်တို့ဒီစားတော့ဆိုင်နေမကဘဲနေပေါ့နော်အလူနေအိမ်နေပြီးလို့ရှိရင်နောက်ပြီးကျဘယ်လိုပြောမလဲလုံးဝလူတွေတိတ်သေးတဲ့နေရာတွေကောပေါ့နော်အကုန်လုံးကိုတိုက်ပြီးတော့ဖမ်းနေတယ်လို့မျိုးကိုတတက်ရိုက်ဖမ်းနေတာတွေတွေ့ရတယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ကဒီနေ့ဗီဒီယိုမှာအခုမြန်မာနိုင်ငံနေပြီးတော့ပေါ့နော်ဒီပီပီနဲ့လာမဲ့သူတွေကိုကြိုးပြီးတော့ပြောပြချင်တာပေါ့နော်ဒီမှာကဖြစ်နိုင်လို့ရှိရင်ကျွန်တော်ကတော့အဲ့လိုမျိုးပြီးပြီးနဲ့လာဖို့တကယ်အားမပေးဘူးဗျာနော်ဘာဖြစ်လို့လဲဆိုတော့အခုဒီမှာလက်ရှိမြင်တွေ့နေရတဲ့သူတွေဆိုလို့ရှိရင်တကယ်လုံးဝကိုစိတ်မကောင်းစရာဖြစ်တယ်လို့အခက်ခဲလေသူတို့အတွက်ဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီပြီးပြီးနဲ့လာတဲ့ဆိုရင်လည်းကျွန်တော်တို့ဒီသိန်း၄50ကုန်တာပဲပေါ့နော်6000 9000ဒါပေးရတာပဲအဲ့လိုမျိုးပြရတဲ့အချိန်မှာလည်းကျွန်တော်တို့နားလေတယ်ပေါ့နော်အခုလက်ရှိမြန်မာနိုင်ငံမှာကကိုယ်အဆင်မပြေလို့လာတာပေါ့နော်ဒီပေးရမယ့်ပတ်ဆက်တီတောင်မှအဲဥမာအဖြစ်ကျွန်တော်တို့ဘဒုစီရဲ့ဘဒုစီရန်နေပြအဲ့လိုမျိုးအတိုးတွေနဲ့ယူပြီးတော့လာတယ်ဒီရောက်တဲ့အချိန်မှာကိုကထင်သားသလိုအလုံးမရပဲနဲ့တကယ်လို့များလို့အော်ပရာစီနဲ့အဖမ်းခံကြည့်ပြီးတော့ပြန်ပို့ခံရမယ်ဆိုလို့ရှိရင်အနှစ်ကြောင်းထပ်ပြီးတော့ပေါ့နော်ပတ်ဆက်တီကတပူပေါ်တပူဆင့်ပြီးတော့ဒါပို့ပြီးတော့လည်းစိတ်တော့ကရောက်စရာတွေဖြစ်စီနိုင်နေပေါ့နော်အဲ့တကြောင့်မို့တရားဝင်အလုပ်တွေဖွင့်ပြီးကောလင်းတွေကြပြီးတရားဝင်အလုပ်တွေနဲ့တရိုက်လာရပြီးဆိုတာကြာမှာပဲကျွန်တော်ကတော့လာဖို့ရန်အတွက်အညွန့်ညွန့်ကိုကျွန်တော်တရားနေပြီးပြောချင်တယ်ပေါ့နော်အခုလက်ရှိကျွန်တော်တို့တွေ့တဲ့ဗီဒီယိုတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ PP နဲ့အောက်လန်းနေပြီးတော့ပေါ့နော်အောက်လန်းဆိုတာကျွန်တော်တို့ဒီ time back ကနေပြီးတော့ဒီမလေးနယ်ဆက်ဘက်ကိုခိုးဝင်တယ်အဲ့လိုမျိုးခိုးဝင်တာပေါ့နော် agent တွေကပို့ပြီးရဲ့လူတွေတော့ရှိတယ်ပေါ့နော်အဲ့လိုမျိုးတွေရှိပြီးတော့သူတို့ကဒီမှာတချို့အလုံးရှာပြီးရဲ့သူတွေလည်းရှင်းရှင်းမယ်ဗျာအလုံးကိုကကိုရေအောင်မှအတိနဲ့ရှာလို့ရှင်လဲရှင်းရှင်းမယ်တချို့ဆိုလို့ရှင်ဒီရောက်ပြီးတော့ပေါ့နော်တလားနှစ်လားအဲ့လိုမျိုးပေါ့နော်ဒီမှာတောင်းတင်ပြီးတော့တကယ်ချင်းနေအတိတွေစီမှာဟိုအဲ့လိုအခန်းကြီးမှာပေါ့နော်အဲ့လိုတောင်းတင်ပြီးတော့နေပြီးတော့အလုရှာပြီးဆိုတော့ကြောက်လဲဒီနိုင်ငံမှာကအခုလက်ရှိပေါ့နော်ဒီမလေးနိုင်ငံမှာကကျွန်တော်တို့ဒီတရားဝင်စာအုပ်ရှိကကြာမှာပဲအလုရှာလို့လွယ်တာပေါ့နော်အခုနောက်ပိုင်းမှာအလုရှာရတာလဲအရန်ကိုခက်ခဲတယ်ပေါ့နော်ဘာဖြစ်လို့လွယ်ဆိုတော့တရားမဝင်နေထိုင်တဲ့သူတွေကျွန်တော်တို့ပေါ့နော်ဒီ overseas သမားတွေကအရန်များနေရတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဟိုအလုရှာတာလည်းအရန်ခက်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီ overseas သမားတွေကအလုကိုဥမာသွန်းပေးလိုက်တယ်ပေါ့နော်အလုဒီမှာခန့်တယ်အလုစပြီးလုတ်တယ်တလားနှစ်လားလောက်တောင်မကြောက်ဘူးပေါ့နော်မကြိုက်လို့ဆိုပြီးတခြားကိုပြောင်းသွားတယ်အဲ့လိုမျိုးတွေခဏခဏပြောင်းတာရွှေ့တာတွေကလည်းများလာတဲ့အချိန်မှာဒီကတတိတွေကလည်းအတိလာတယ်ပေါ့နော်အခုမြန်မာနိုင်ငံနေပြီးတော့ထက်လာမဲ့သူတွေကပီပီနဲ့ပေါ့နော်အဲ့လိုမျိုးဟိုအလေအနေနဲ့လာပြီးဒီမှာ overstay အနေနဲ့နေမယ်ပြီးရင်အလုရှာပြီးလုံမယ်လို့စိတ်ကူးထားတယ်ဆိုလို့ရှိရင်အလုံးဝမလာခဲ့ဘူးပဲကျွန်တော်ကတော့ဒါဆုံးဖြတ်ချက်ချလိုက်ပါလို့ပြောချင်တယ်ပေါ့နော်မြန်မာနိုင်ငံမှာကအခုလက်ရှိကိုနေနေရတာကလုပ်ငန်းကိန်းကိန်းနေစင်ပြေဝင်ဝင်မရှိဘူးဆိုပေမဲ့လို့တနေ့လောက်စားတနေ့ရှာပြီးစားလို့ရသေးတယ်ပေါ့နော်အ ਨੇ ဆုံးဟိုဟာအ ਨੇ ဆုံးအနေနဲ့ဒီမှာရောက်လာပြီဆိုလို့ရှိရင်ဒါရည်မြချားကိုရောက်လာပြီပေါ့နော်အဲ့လိုမျိုးအချိန်ဒီမှာကိုကတကယ်လို့ဒုက္ခရောက်ခဲ့ရင်ကိုယ့်ကိုကူညီမဲ့သူကဘာသူမှမရှိဘူးပေါ့နော်ကိုယ့်အိမ်ကနေလှမ်းတောင်းမှုရတယ်လုံးဝအဆင်မပြေနိုင်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့အဖမ်းခံထိမဲ့ထောင်ထဲရောက်မယ်ပြီးလို့ရှင်ပြန်ပို့ခံရတာတွေဒါတွေဒီလိုမျိုးတွေပေါ့နော်နောက်ဆက်ဆွဲပြဿနာကြီးလည်းအများကြီးရှိလာနိုင်တယ်ပေါ့အဲ့တော့ဒီသူများတွေအလုပ်အဆင်ပြေနေတာတွေသူများတွေဟိုလိုင်းမော်မာတွေတင်ပြီးသားရရတွေဖြစ်နေတာတွေကိုအားမချဖို့လေဟိုကျွန်တော်ဒီကနေ့ပြောချင်တယ်ပေါ့နော်တချို့ကဟိုတရားဝင်ပေါ့နော်ကိုတိုင်းတရားဝင်လာပြီးလှုပ်လှုပ်တဲ့စက်ယုံနေမှာကျွန်တော်စားစားဆိုင်နေမှာတရားဝင်လှုပ်လှုပ်ပြီးတော့ဒါပြောပြောရှင်းရှင်းဒါတချို့ကနေနိုင်တယ်ပေါ့နော်တချို့အခုလက်ရှိမလေးရှားမှာက overseas သမားတွေကတော်တော်လေးကိုဒါဒုက္ခရောက်နေရတယ်တွေ့ရပေါ့နော်အဲဒီကြောင့်မို့ဟိုဖြစ်နိုင်လို့ရှိရင်ဒီ PP နဲ့ကျွန်တော်ကတော့မလာဖို့ရံပဲကြိုးပြီးတော့အကြံပေးချင်တယ်ပေါ့နော်ဒီမနေ့ကတင်တဲ့ဗီဒီယိုအောက်မှာဆိုလို့ရှိရင်လည်းအကိုတယောက်မှန်းထားတယ်ပေါ့နော်အခုလက်ရှိ PG ကနေပြီးတော့ PP ကိုပြောင်းပြီးတော့ကျွန်တော်တို့လာမယ်ဒီရောက်ရင်တတိကတာဝန်ယူမယ်တို့ဘာတို့တွေအဲပြောတယ်ပေါ့နော်အဲဒီကြောင့်မို့ဟို agent တွေတချို့ agent တွေကလည်းတာဝန်ယူတယ်ဗျာညာအဲ့လိုမျိုးတွေပြောရင်ပြောမှာပေါ့နော်ဒါပေမဲ့လို့ဟိုတကယ်လူများအဲ့လိုမျိုးပေါ့နော်အဲတကယ်ကြုံလာပြီး opera scene ကလည်းလာဝကလည်းဖမ်းပြီးအဲ့လိုမျိုးဆိုလို့ရှိရင်တုံတန်တာဝန်ယူမှုတာဝန်ခံမှုကအရန်နေတယ်ပေါ့နော်ဒီမှာက
บรูปย้อมเลยเปียบย้อนชีบอกเปียกแต่ชู้ดีมีมาดีมาลีชามาชีนี่เลยบอกน้องมีมาอารมณ์มีลูกชายนี่เลยดูดีบอกน้องตัวน้องมีมาเลยกูเชื่อมาเลี้ยงยานี่ยังบ่เลยเปียกเราโอ้ยน้องเบลเจน่าเราไลมอนฮาริจีบีโรยงมันรวยเนี่ยบอกน้องที่มาเอามาอุบัติเหตุมาเลยบ่เนาะเลี้ยวชาเลยมาโอ้บ่ได้ชาบีโรบ่เนาะบ่ได้เลี้ยวชาใครเนี่ยบ่ได้ก้าวมาต้องยาบัญญัติตองเลยบ่เนาะฉันรู้โอ้ลุงแกเนี่ยหูชีบ่รู้ยังมาต้นนี่จ่อยบ่เนาะฉันรู้เลยโอเคบูเลยอุบัติเหตุเลี้ยวแค่บูเลยบ่เนาะไอ้เช่นว่าเลยฉันรู้ถ้าไปดูไปว่าเราฉันมาพิจารณาบ่เนาะไอ้เช่นว่าเลยฉันรู้ดีไอ้จังการีเลี้ยวชาบีการีถ้าบีอะไรบ่เนาะบีโอ้กูฉันรู้เลี้ยวเช่นเลี้ยวจ้าเลยไม่ยากบ่เนาะบีโอ้ที่กูบีถ้าเรื่องสังกาเลยรู้ว่าพี่มันบีบ่เนาะอะไรมีอยู่บ่เนาะกูนั่งงานตาจริงจริงกูดีนั่งงานมาก็โอ้กำบงพี่บีโอ้บ่เนาะบีโอ้ไม่สรุปสิ่งแต่เลี้ยวชาบูยันแต่ยัยชาบูยันเราไปแต่สินสันเย่ดูดีกันยังมีอะไรอะไรมีเลี้ยวชาเลยดูดีกันเลยยังมีอะไรบ่เนาะกูสรุปสิ่งที่มันจะนั่งงานมาเลยโอ้ฉันรู้ว่าสิ่งมาเรื่อยๆลิงค์แค่นั้นเลยจะช่วยเลี้ยวชาบีไม่บีโอ้บีโอ้บ่เนาะฉันรู้ดีขอบีโอ้แต่เนี่ยมาท้าเขยอะไรอะไรมีอะไรบ่เนาะยัยชาดีเลี้ยวชาดียังมีอะไรบ่เนาะสิ่งสิ่งเยอะๆที่เกลี้ยกล่อมเนี่ยจะมูฉันรู้ว่าพี่นายรู้สิ่งลงว่าลงว่าดีวีวีเนี่ยบ่เนาะมันลาเวเนี่ยมันลาบุยังไม่จันโอ้บีโอจันเนี่ยบ่เนาะสิ่งที่เลชี่สาวมาบ่เนาะสาวบีโอ้เวจันโอ้รู้เดียวเวลงเนี่ยจันโอ้รู้ดีเดียวเวเอเจนซี่เนี่ยเดียวเวตัดที่ได้ดีเนี่ยบ่เนาะอะไรมีอะไรเวลาเขาบูจันโอ้รู้จ้าที่นี่อันนี้บีโอ้บีโอจันเนี่ยบ่เนาะบาเปลือดสระดียาวมาเด็กข้ายาวบีสุลุยชี่ลูเดียวกับบ่เนาะจันโอ้รู้ดียี่มีช้ามาเด็กข้ายาวบีสุลุยชี่กูนั่งงานเนี่ยมาดูบ่เนาะกูนั่งงานมาเด็กข้ายาวด่ากันเนี่ยตรงเนี้ยสมิวดาเจนโอ้มาฮินาเจนโอ้คุณยี่ไลท์ดาวน์ลูจ้าไหนดีเด็กบ่เนาะดีมากอะแต่กางจัวบ่เนาะโอ้บดูมาไม่ชิวบ่เนาะกูจันโอ้รู้อันนี้เนี่ยสุลุยชี่เลยดีมากนี่เนี่ยมีมาที่เอาเทไปบ่เนาะกล้าตรงยาวชีเดี๋ยวมีกูเด็กกูมีอะไรก็รู้มาเด็กกูพี่ว่าสุลุยชี่อะบดูดีบดูมาไม่ดีกูพี่กูแก่บ่งนำอยู่สบเนาะโหดแกลูกูก็กูอ่ะกูอึดไม่ปิ๊วจิ๊กไม่ปิ๊วเนาะดีอย่างมามีดาติใส่ซินมาจะเลยไม่ปิ๊วกูไอ้ลูမျိုးดิဆိုလို့ရှင်လဲစိတ်တက်ကြတယ်ကြပြီးတော့ဗောနော်ဒီအခုဒီမှာနေရတာတွေကကျွန်တော်တို့ line mode တွေမှာတချို့ကရှောက်သွားရှောက်လာတွေတင်နေကြတယ်ဆိုပေမဲ့တကယ်တမ်းကျတော့အလုံးနဲ့အိမ်နဲ့အလုံးဗောနော်ကျွန်တော်တို့ဒီနာယီရှိသမျှလဲပတ်နေတဲ့အချိန်တိုင်းကကျွန်တော်အလုံးအတွက်ပဲပေးနေရတယ်ပြီးရင်ဒီအိမ်အခန်းချင်းလေးထဲမှာပဲဗောနော်ကျွန်တော်တို့ဒီဖုံးကြည့်တယ်ဥမာစလေးတော့ရက်တော့ပါညာဗောဗျာဥမာအဲ့လိုမျိုးတွေလုံနေတယ်ဗောနော်အဲ့တကြောင့်မို့စိတ်တက်ကြလာပြီဆိုလို့ရှင်လဲဒါလုံးဝကူစားလို့မလွယ်ဘူးပေါ့နော်သူများနိုင်ငံမှာဆိုတော့ကြာပြီဆိုလို့ရှိရင်ဂျုံဂျုံကြာသွားတာပေါ့နော်အဲဒီကြောင့်မို့ဟိုဒီပြီးပြီးနဲ့လာမယ်ဆိုတဲ့ကိစ္စကြီးကအရန်ကိုမှပေါ့နော်စွန့်စားရလေရောက်တယ်လို့တော်တော်လေးလဲဟိုဘယ်လိုပြောရမလဲဗျာအဆင်မပြေဘူးပေါ့ဗျာဘာဖြစ်လို့လဲဆိုတော့ဒီရောက်လို့ရှိလို့ရှင်အခုမယုံရင်မေးကြည့်ပေါ့နော်တခုကို့အတီတွေမှာလို့ပြီးပြီးနဲ့သွားတဲ့သူတွေရှိလားဒီမှာရောအဆင်ပြေလားပေါ့နော်လက်ချိုးရည်လို့ရတယ်ပေါ့နော်အဆင်ပြေတဲ့သူကဒီမှာရောက်သွားလို့ရှင်အခုကဘယ်လိုပြောမလဲဒီပေါ့နော်ကျွန်တော်တို့ article 2.0 ပေါ့နော်တရားမဝင်သမားတွေကိုဒီ permit တွေဟိုကက်ပြီးလို့ရဟိုအခုလက်ရှိချိန်မှာ permit တွေကက်ဖို့ရန်ပေါ့နော်ဖွင့်ပေးထားတယ်ဆိုပေမဲ့ကျွန်တော်တို့2023နောက်ပိုင်းဝင်တဲ့သူတွေကိုမရဘူးလို့လည်းသိရတယ်ပေါ့နော်အဲကြောင့်မို့ဟိုတခုခုလုံးမယ်ဆိုလို့ရှင်ဒါတည်တည်ချာချာလေးစဉ်းစားပြီးတော့ပဲကျွန်တော်ကတော့ဒီစဉ်းစားဆုံးဖြတ်စီရင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီရောက်ပြီးကကြာမှအစင်မပြေဘူးကိုမျောမှန်းထားသလိုအလုပ်တွေကလည်းမရဘူးအလုပ်ရပဲဆိုရင်တောင်မှစကားမတက်တာတွေဥမာအပြင်ကျွန်တော်တို့ပေါ့နော်အဲလိုစကားမတက်တာမပြောမဆိုတတ်တာတွေဟိုအတွေ့အကြုံမရှိရတယ်ဒီအချိန်နေတွေမှာကျွန်တော်တို့အနှိမ်ခံတာတွေအရန်နှိမ်ခံမှာတွေပေါ့နော်အရန်နှိမ်ခံတာတွေလည်းရှိမယ်ပေါ့လို့ဆိုတော့ကိုယ်ကလည်းစကားမတက်ဘူးသူတို့ပြောတယ်နားမလည်ဘူးဆိုလို့ရှင်သူတို့ခိုင်းသမျှအကုန်လုပ်ပေးရမယ်ပေါ့နော်ပြီးလို့ရှင်မတက်မဆခိုင်းတာတွေလည်းဖြစ်လာနိုင်တယ်ပေါ့နော်အဲဒီကြောင့်မို့ဟိုဒီလိုမျိုးအချိန်နေမျိုးမှာအလုံးခက်ခဲကိုကြီးရှိကြတာတော့ကျွန်တော်နားလည်တယ်ပေါ့နော်တော်ပြီမဲ့လို့ဒီအခုလက်ရှိအစီအပြေနေသေးတယ်ဆိုလို့ရှင်ကိုယ်နိုင်ငံမှာကိုယ်ပဲ UI design နဲ့ကျွန်တော်ပေါ့နော်အစီအပြေလိုလေးနေပါတရားဝင်တွေဖွင့်ပြီးလုပ်လို့ရပြီဆိုတာကြာမှာကျွန်တော်တို့လာခဲ့ပို့ရမယ်ကျွန်တော်အဲ့တော့ဒီကနေပြီးတော့ပြောချင်တယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့အခုတွေ့နေရတဲ့အခြေအနေတွေကအရန်ရန်ကိုစိတ်ဆင်းရဲရကောင်းလို့ပါအဲ့တော့ဟိုဒီနေ့ဗီဒီယိုလေးကပေါ့နော်အဲ့လိုမျိုးမိဘီနဲ့လာဖို့စဉ်းစားပြီးတော့စဉ်းစားနေတဲ့သူတွေပြီးလို့ရှင်အဆင်ပြေနိုင်လောက်လာပေါ့နော်ဟိုစဉ်းစားနေတဲ့သူတွေအတွက်ဒါနည်းနည်းလေးလမ်းပွင့်သွားပြီလို့ထင်တယ်ပေါ့နော်ကျွန်တော်တို့ကျွန်တော်တယောက်တူတယောက်အမြင်နဲ့အနေနဲ့ကတော့အလုံးဝမလာခဲ့ဖို့ရန်ကျွန်တော်ကကန့်ကွက်တယ်ကိုကိုတိုင်ယူကျွန်တော်တို့လက်ရှိမြင်တွေ့ရတယ်ဥမာဟိုမလေးရှားမှာကျွန်တော်တို့အခုလက်ရှိပေါ့နော်အခုဗီဒီယိုကြည့်နေတဲ့ညီကောင်မတို့ရဲ့တငယ်ချင်းတွေဟိုအတိမိတ်ဆွေတွေရှိရဆိုလို့ရှင်လည်းလှမ်းမေးကြည့်ပါပေါ့နော်အခုလက်ရှိမလေးရှားမှာဘလို့ချင်းနေတွေဖြစ်နေလဲဆိုတာကိုဒါလှမ်းပြီးမေးကြည့်ပါပေါ့နော်အဲ့လိုမေးကြည့်ပြီးကကြမှာဒီချာချာဒီစဉ်းစားစားနဲ့လုပ်ဖို့ရန်ကျွန်တော်တို့အကြံပေးချင်တယ်ပေါ့နော်ပြီးလို့ရှိရင်အခုလက်ရှိကျွန်တော်ဒီဗီဒီယိုကိုပေါ့နော်ဒီကြည့်နေတဲ့သူတွေထဲမှာမလေးရှားကနေပါလို့ရှင်လည်းကျွန်တော်ဒီမလေးရှားကသူတွေကပေါ့နော်အကိုတို့မတို့ရဲ့အထွေကြုံလေးတွေဟိုမြင်တွေ့နေရလေးတွေကိုကျွန်တော်ဒီ comment မှာပေါ့နော်ဝင်ပြီးတော့တည်အောင်ပေါ့နော်ဝင်ပြီး share ပေးလို့ရပါတယ်လို့အဲ့တော့ဟို
กูบีเลยกลัวพี่ว่ามันเลยเนี่ยลามไปดูดิเจ้าข้ามายองอารมณ์อยู่เจ้าข้ามายองบอกว่าจูบีอ่ะซินซ่าซินจินรู้ยองบอกเนาะเออกูเลสีดีมายองนี่ดูดิกันเลยดีบีดูดิกูจีมีเลยสุดเช่นคอมเมนต์เลยวันบีรอกูอยากทวีจงลีดีดีมีลีดีกูวันบีแม่บีเขาวันนี้เราเรียนนี่บีรอดาวน์สุดเช่นมาเลยบอกเนาะเออดีนี่บีดูดิกันเราจะโน้ตเล่าไปบอกเนาะเราอย่ามาเราบีดูดิเนี่ยเปลี่ยนวิโอลากันบ่าวไหมอารมณ์ไหมเปลี่ยนเด็กกี่เช่นบีรอสี่เช่นนะกูจะมาจับว่าดิเจดีย์มีไอเทมอะไรบ๊ายบาย